ချစ်ခင်လေးစားပါတော့စာပေချစ်တဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ဘာမီဟော်ရာ channel ကနေပြန်လည်ပြီးတော့မှကြိုဆိုလည်ရပါတယ်ဒီကနေ့မှာတော့မိတ်ဆွေတို့တို့ထူးခြားစမ်းချင်တတိတန်ဝေကရဝေးအောင်ပြည့်ရမှန်ဇလန်ကောင်းလေးတစ်ပုဒ်ဖြစ်တယ်မထေမသောနေရများလို့အမည်ရတဲ့မြကြီးငါမျိုးနဲ့စိမ့်ပိုင်ခန့်ဝေးကွာတဲ့လျက်စစ်ခွေးုံမှာတောင်းဝင်ထမ်းဆောင်နေရတဲ့ဝန်ထမ်းကြီးကကျူကာပြခရိယံဘာသာဝင်အမျိုးသားတယောက်ဟာပရလောကသာတို့ကိုအခြေပြုလို့ပညာတဲ့တောရဆရာတော်တစ်ပါးနဲ့တွေ့ဆုံကတောရဆရာတော်ရဲ့ဤပြလမ်းပေးမှုကြောင့်ခရိယံဘာသာဝင်ကိုဆွံ့လွတ်ခံဗုဒ္ဓဘာသာဖြစ်ကိုကူးပြောင်းလာခဲ့တဲ့အရှင်ဂௌဝိတရဲ့ဘဝဖြစ်ရမှန်ဇလံကောင်းလေးကိုမိတ်ဆွေတို့တို့ဖတ်ပြတင်ဆက်ပေးလည်ရပါတယ်မထေမတ်သောနေ့ရက်များမထေမတ်တဲ့ချိန်မထေမတ်တဲ့နေရာမထေမတ်တဲ့စကားတခွင်သို့မဟုတ်မထေမတ်တဲ့အကြောင်းအရာတစ်ခုကြောင့်မထေမတ်တဲ့ဖြစ်ရလေးတွေဖြစ်ပေါ်တတ်တယ်ဆိုတာကျွန်တော်ရဲ့ဘဝမှာကိုတွေ့ကြုံရတော့မှအော်လူဘုံလူဘဝလူလောကဆိုတာမထေမတ်တဲ့ဖြစ်ရဒီနေ့ဝိညာဉ်ပြည့်နဲ့နေရာပါလားလို့တွေ့မြင်ခံစားလဲရပါတယ်ဒါကလည်းအတိတ်ကနေတတိထားကြီးမှတည်နိုင်တာမျိုးပါလူတိုင်းလူတိုင်းတမျိုးမဟုတ်တမျိုးဖြစ်ရမျိုးမျိုးနဲ့နေစဉ်ကြုံတွေ့နေကြရတာတော့အမှန်ပါပဲတိုးတော်လေတတိမရှိကြတော့အတိမရှိဖြစ်နေကြပါလိမ့်အပေါ်မှာဆိုရရင်မိမိရဲ့ကိုယ်ပေါ်မှာစက္ကန့်နာရီနဲ့မျှပြောင်းလဲနေတဲ့မမြင်ချင်းသင်္ခါရတရားတွေအစဉ်ဖြစ်ပေါ်နေပြီမဲ့တည်သူနဲ့မတည်သူတည်သူကအလွင်နေပါပါလိမ့်ဒါကကျွန်တော်ပါဝင်ဆိုပါတော့အဲဒီတစ်ချက်နဲ့တရက်တရက်ပြောင်းလဲရွေးရှားနေတဲ့နိုင်လက်တံလေးတွေဟာတကယ်တော့ပြီးဆုံးခြင်းဆိုတဲ့သုံးရှုံးမှုအချိန်တွေကိုသေဆောင်ရင်းနဲ့ဘဝတစ်ခုရဲ့နောက်ဆုံးနေ့နောက်ဆုံးအချိန်တွေကိုညွှန်းဆိုဖော်ပြနေခြင်းဖြစ်ပါတယ်တကယ်တွေးကြည့်မယ်ဆိုရင်ရင်လေးစရာကြောက်လန့်စရာကောင်းလာတဲ့နေ့ရက်အချိန်နာရီတွေပဲဖြစ်ပါတယ်ဘဝတစ်ခုရဲ့အစနဲ့အဆုံးချက်မှာကွက်လက်များစွာရှိပါတယ်အဲ့ဒီကွက်လက်တွေကတော့ကောင်းမှုနဲ့မကောင်းမှုဆိုတဲ့ကွက်လက်နှစ်ခုပါပဲ။ကောင်းမှုများတဲ့ကွက်လက်တွေကတော့မကောင်းမှုများတဲ့ကွက်လက်တွေထက်ကောင်းမှုအကျိုးကိုပုံမူခံစားရမှာဖြစ်ပါလိမ့်။ဆိုရရင်နိဗ္ဗာန်ရဲ့ငြိဘယ်လိုလဲဆိုတာပါပဲ။အဲ့ဒီဘယ်လိုလဲဆိုတာကိုအတ္တိတရားနဲ့သတိထားမိတူတူကျွန်တော်ရဲ့ဘဝမှာကိုယ်တွေ့ကြုံခဲ့ဘူးပါလိမ့်။ဒါကလေတသက်မှာတစ်ခါတစ်ကြိမ်သာကြုံပူးခဲ့တဲ့ဖြစ်ရမှန်တခုပါနောက်ထပ်ကြုံတွေ့နေစရာမမျှော်လင့်ရတဲ့ရှက်ရှက်ပါပါဖြစ်ရစံတခုလို့လည်းထင်ပါတယ်ပိုပြီးစိတ်ဝင်စားဖို့ကောင်းတာကအဲ့ဒီဖြစ်ရလေးကိုစတင်ခဲ့တဲ့သူကအမြင်အတဲ့ပရလောကသားသူဖြစ်နေလို့ပါပဲသူနဲ့ပတ်သက်ပြီးတော့ဆက်နွယ်လို့ဖြစ်တည်ခဲ့ရတာပါအကြောင်းကိုဆိုရတော့မထင်မတဲ့ချိန်မထင်မတဲ့နေရာမထင်မတဲ့ဇာတ်တခွင်မထင်မတဲ့ပြောင်းလဲမှုတစ်ခုလို့ဆိုရမှာပါညညစူသူရောက်လာတတ်ပါလေဘာရဲ့လို့လဲမသိဘူးခြေတံတစ်ဖက်ဖက်နဲ့ကြုံရတွေ့ရပစ္စည်းတစ်ခုခုကိုတွင်ထိုးတွင်တိုက်ပြုလုပ်သွားတတ်ပါလေထားကြည့်လိုက်ရင်တော့ဘာမှမတွေ့ရတော့ပါဘူးဒါကတညကို3-4ချိန်မှာကြာလာတော့ဇိုင်းသူကျွန်တော်ရဲ့စိတ်ထဲမှာပုထုဇဉ်လူသားတူပီပီစိတ်ဆူစိတ်ညစ်လာပါလေပိုပြီးဆိုတာကအရေးပြရင်စာရေးသူကကောင်းမှုတက်ပါလေဒါကြောင့်လေဘာလို့ရရင်ကောင်းမလဲလို့အမြဲတွေးနေမိပါလေကြမ်းရမလားနှုတ်ရမလားပေါကြမ်းအောင်လေသူ့ကိုယ်ကမတွေးရမမြင်ရဆိုတော့ခတ်နေပါလေနှုတ်ရအောင်ကလေစာရေးသူကျွန်တော်ကညစဉ်ဖြစ်ရရှိခိုးပရိစိတ်အမြဝေမေတ္တာပို့ပြီးမှအိတ်တတဲ့သူပါအခုလောက်ခီးထွက်ပြီးတော့တနေ့တကြီးမှာတောင်းဝင်ထမ်းဆောင်နေရတဲ့အချိန်ဒီဆိုရင်တော့ပို့ပြီးတော့ဝေပြူဖြစ်ပါလိမ့်သူကိုရင်မှန်းပြီးတော့မြေတားပို့ပါလိမ့်အနောက်ရှက်မပြူဖို့ပြီးတော့ကျွန်တော်တို့တတွေကဧည့်သည်ပါအမရှိရင်လေဒီခန်းခွတ်လို့ဖို့အချင်းချင်းတောင်းမှန်ခဲ့ပြီးဖြစ်ပါလိမ့်ဒါပေမဲ့ညစဉ်ညတိုင်းသူလုံနေကြလို့ကိုပြုတ်လုံမြေပြုတ်လုံဆဲပါပဲခတ်တော့ခတ်နေပြီဆိုင်သူကျွန်တော်
ပစလုရမလဲဆိုတာကိုမသိတော့ဘူးအဲ့လိုဒွိဒွိချာချာလေးနေတော့ပြုံးနေဆိုမထေမဖိနေစိုက်သူရဖိဖိတချင်တုန်းကပြောခဲ့ဘူးတဲ့စကားလေးတစ်ခွင်းကိုပြန်ပြီးတော့အမှန်ရလိုက်မိပါတယ်ဒါကပဒါလောကသားတွေဆိုတာတချို့ကအမြတမ်းလူတွေတို့တို့ကရည်စိုးတဲ့ကောင်းမှုကုသိုလ်တွေနဲ့အမြတမ်းကိုစောင့်နေကြတယ်ပြုချင်တဲ့နဲ့ပုဂ္ဂိုလ်တွေဆိုရင် တို့တို့ကကောင်းမှုပြုမဲ့ပုဂ္ဂိုလ်တွေကိုငန့်လင့်နေကြတဲ့ဆိုတဲ့စကားသံနေပါပဲအေးဟုတ်ပြီငါမေ့နေလိုက်တာဒီပုဂ္ဂိုလ်ဒါလူသလားမသိဟုတ်ပြီလို့သာစာရေးသူကျွန်တော်တယောက်ထေးတွေ့တော့လို့ဝန်တာနေမိပါတယ်အဖြေကတော့ရခဲ့ပါပြီဒါပေမဲ့ဒီဖြေကိုကောင်းတဲ့ဖော်ဖို့ကြတော့ခက်နေပြန်ပါတယ်ဘာကြောင့်လဲဆိုရင်စာရေးသူကျွန်တော်တို့ရောက်ရှိနေတဲ့နေရာက မြို့နယ်စင်မိုင်လောက်ဝေးပါတယ်ပြီးတော့လူသူမနည်းတဲ့နေရာတစ်ခုပါဘဝင်းကြီးမကမြေပြန့်တွေရင်ခင်တန်းတွေရင်ကုန်းမြင့်ကမှုတွေနဲ့တပင်းကြီးငယ်တောင်းသွဲသွဲသာဝင်းရံထားလေတော့ဘုံကြီးမရှိကြောင်းနဲ့ထီမို့ပါဘယ်လိုလောရပါမလဲလို့တွေးတွင်းနေတပင်းကြီးချာနေမိပါတယ်ခက်တာကစာရေးသူတို့မှာ၃ဆရာကာမရှိတာပါစကားရမှတစ်ချိန်သာ ဒီဝတ်ထုတ်ကာရပါတယ်စာရေးသူတို့စီမံကိန်းဆိုတာတည်လို့ပါပဲမြို့နယ်ဝေးတဲ့အရက်ပြီးတော့မြို့စဉ်မြို့ပြားတစ်ခါတည်းရင်တောတောင်နေကြလှုပ်ရှားနေရတဲ့ဘဝမျိုးဆိုတော့ကိုပြုသည်မြတ်ကံကိုသာခံရပါပဲသို့တော့စာရေးသူဆွဲမလျှော့ပါပြင်ချင်တိုင်းရင်ဖြစ်ရမယ်ဆိုတဲ့ယုံကြည်ချက်နဲ့ကြိုးစားနေတော့မှပြုကနေဆိုညှို့လင့်ချက်ယုံကြည်လင်းတန်းလေးတန်လာခဲ့ပါတယ် စာရေးသူတို့နဲ့တမိုင်လောက်ဝေးတဲ့တော်ထဲမှာယဟန်တပါတရင်တုံတရားအားထုတ်နေတဲ့ဆိုတဲ့တရင်စကားပါပဲဒီတရင်စကားကိုယူလာတဲ့သူကတော့စာရေးသူတို့နဲ့ပါလာတဲ့မြို့ကန်လူကိုဆိုးဖြစ်ပါတယ်သူကငှက်ပြစ်ဝါသနာပါတယ်တနေ့မှာတော့လေတနက်တလက်နဲ့ငှက်ပြစ်ထွက်ဟင်းစားရှာရင်းနဲ့တဖြည်းဖြည်းဝေးမှမသိဝေးသွားခဲ့တာအဲ့ဒီယဟန်တော်နဲ့တွေ့ရဖို့အတွက်အကြောင်းဖန်လာပါတယ် ကိုဆိုကဆရာတော်ကျင်ကျွန်တော်လိုက်ပို့မယ်လေအဲ့လိုဆိုတော့စာရေးသူကျွန်တော်ဝန်တာလိုက်တယ်ဖြစ်ချင်းကဲဒါဆိုရင်အခုလိုက်ပို့ကွာအကျိုးကြောင့်ပြောပြီးတော့ငါစွန့်စားပေးမယ်ဖြေရမဖြေရင်ကတော့သူ့ကံကိုယ်ကံပေါ့ကဲကြပါရကွာလာသွားကြစို့အဲ့လိုဆိုပြီးတော့စာရေးသူမျှော်လင့်ခြင်းဝန်တာခြင်းဆိုတဲ့ခြေလမ်းတွေနဲ့တူ ခက်သွက်သွက်ရှိကရှောက်လန်းထွက်ခဲ့ပါတယ်ဆရာကျွန်တော်ကိုစောင့်မအောင်ဆရာဆရာတုတ်ကဲ့သို့စကားတန်ကိုကြားလိုက်ရတော့မှအိုးဟုတ်ပါရဲ့ငါမှလမ်းမသိတာကိုတုတ်ကဲ့သို့တွေ့ရင်လည်းလမ်းနေတဲ့ခြေလမ်းစုံကိုရက်လို့စာရေးသူတစ်ချက်ပြုံလိုက်မိပါတယ်ဆရာတော်ကြီးစီကပြန်လာတော့တောင်းဆွေမှာနေကြွေခဲ့ပါပြီ ဆရာတော်ကတတ္တဝါတွေပေါ်တနာကိယူနာမေတ္တာစေတနာတွေထားလို့ကြွားခဲ့မယ်ဆိုတော့စာရေးသူဝန်တာလိုက်တာဖော်ပြဖို့စကားမရှိတလို့ပါပဲဦးစင်းကိုလာမကြူကြနဲ့ဦးစင်းအစီစဉ်နဲ့ဦးစင်းတပတ်ခါမနဲ့ကြွားခဲ့မယ်ထွေထူးထူးပါမှမလုပ်နဲ့စွန့်နဲ့ဟင်းတစ်ခွက်ဆိုရင်ရပြီဦးစင်းသူ့တက်ကိုမစားဘူးဆွေတော်မျိုးတော်တွေရဲ့အသားကိုရှောင်နေအဲ့လိုမိတ်လိုက်ပါလေ ဒါဆိုရင်တော့အဆင်ပြေပြီပေါ့စာရေးသူတို့တလားသာရိတ်ခါတွေထဲမှာစံစီစာပယ်မြေပေးအလူကျက်သွင်းခောက်ဆွဲကြောင့်နဲ့ကြာစံစူတာတွေရှိနေလေတော့ခုပြန်လမ်းမှာတော့စာရေးသူစိတ်ကူးနဲ့တွေးပြီးတော့ချက်နေတဲ့ဆွင်းဟင်းတွေဟာအသေးချာဝေးဝေးဆဆရှိနေပါပြီကြည်နူးမှုကုသိုလ်ဆိုတာဒါဆိုရင်တော့စာရေးသူကုသိုလ်တွေအများကြီးရနေပြီထင်ပါတယ်ဩအတွေ့အကြုံနဲ့ပွင့်လို့နေတဲ့စာရေးသူက ပါလာတဲ့ကိုဆိုးကတော့မေရော့နေမိပါတယ်စကားလည်းမဆိုပြီဒါကိုကိုဆိုးတယောက်မိတို့ထင်လေးမယ်မသိစာရေးသူတို့နှစ်ယောက်ပြည့်စစ်ခွေးုံလေးကိုပြင်ရောက်တော့တော်တော်မောင်းနေပါပြီစိုးရင်တက်တဲ့စာရေးသူရဲ့ဆရာနဲ့တပည့်တော်ဦးပြီးတော့မြုပ်ကန်ကအခုထိတ်လိုက်တဲ့မြုပ်ကန်လူလေးယောက်တို့ခွေးုံရဲ့ပြင်လေးမှာထွက်ပြီးတော့စာရေးသူတို့အလာကိုစောင့်မျှော်နေကြပါတယ် စာရေးသူနှစ်ယောက်ကိုတွေ့တော့မှဟင်းချနိုင်ရတယ်လို့ပြောပြပါတယ်စာရေးသူရဲ့ဆရာက
Belule mama, a simpy gayella. Ponyneo, do gayella. Togedu, digenzone, usuam me vare. Ho, simpy valesia. Along chojon will be babe. Tabacamana, siaro juala vale be. Geno wanda leda sia ye. Along simpy valavia. Eh, gona bogua, siale wanda vale. Bulo yame, luede si denegono, be made down when you are. Sia dali go de medibu. Commenting at Gona Lugua. I love your video, Lizzy Quayon Lidago, Windawari. Oh, Diniama, Faidu Yasiane Bada video, Pio di Ashivari. Siaga, Kriam Badawi, Juga Viadiaba. Do you namega, Vista, WD Jinlu, Covido, Faidu Gado, Sia Jinlu, Duga Covari. Tajone, Dari, Sia de Medibu. Commenting. Agona Lugualu, Pio Dwajime, Pier Bari. Dilune, Mioline, Tamanagu, Yauke Babi. Siarogu, Lanky Yani, Ki Ujubu, Gusone de Beliagu, Sosove, Selulai Bari. Saidune, Janeluriga, Tima Pinzi Ashidari, Pinsenlo Nivari. Tijudane Yetari, Saidu, Sayo, Nazin Temesare, Temesa Beligu. Yes, Bido, the Baginate Canado, Gibio Shibio, Piedawari. Bido Ma, Eddie Bogu, Sune Himwari Dinado, we wish us on eight, Nidas away, Name Saint Piedawari. Seattle Kedda, the Rindon Yandua, Soundanda, the Take Kinabido, a Chubega, Copine Bamosudo, Along Pizzo Navy, Timari. I know Dido Pizinido, Seattle Pia, Joya Lavari. Jobapia, Dima Jomane, Kedakana, the Rintono Mubapia. Togedu, Saiduga Ki Ujubu Bido, Siarago, Nea Chata, Shouta Lai Bari. Comavi, the Gaye, Da du, Da du, Da duva. Sagarule, Lumiadovi, Timaye. Amiabu, Pia, Deberu, Dilu Loki, Jonagobe, Gudu Gila Babi Pia. Comiswa. Taka, call me swap, call me swap. Tane, the Garu Luga, Dago Mela. Timavia, the better do Alo say Abapia. The better do Nayoga, Yangungaba. Jenning Ayoga, Dimijina Mugaba. Taga, the better do ye, Uchodu, Yashi, Dilungay, Dawingama. Namega, Mr. W. D. Jinlu, Kowal Epia. Together, Biobido, Sia Jinne, Mesa Pile Bari. Siaroga. Sia Jingo di Chaswa Chibido. Takajiga Yangunga Villa. Togedu, me like body. Oh, body, good. Hello, Sia Jinga, PMP body. Takajiga, Valu Mule. Siaroga, Tabido, me body. Genoa Piga, Julu Muba. Amigara, Magulu Mu. Geno Jaro, Junior Magusa de. Jumago Gaviadi of all good or yet. I look at your unit, YMP body. Oh, Dajon, the Gajin, you think you bugger, didn't they be the goo? Sierra Valley, Pioni body. Peter Ma. Tazo, the Gajin of Pepa go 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 badly. Together, go hanging on, me like body. Tinoga, Korean bada go go body, goodo. Come like Libya. Uzeno Gina only do jabby way. Uzeno ye, Nano Gipi, the King Yeshu yet, Badiago, Mamio Limene, Kulo Dinia Maduera, Uzena Genema, Dinsa Machi, Wanda Mi Bade. Together, like Len Wanda, the Gasu Bido. Do you have a Wanda Wade, the Gajin? The Gosuzune, Sierra, Legan Bide Bade. Tago, Sia Jinga, a lady, Jenny Leganlo. No such jim, you move, you low body. Wanda the agone, can you move, yingwele de Cuba? Yindria do ye yingo, emia the body. Saido, pity in anyo. Taga, togedo, siaroga, call like body. Pia, Uzin siagine, pulesa the garning, sabi biojama di day. Pidoma, Uzin of Pulosiari, sabi loja da bo. Pido, Machine in a bogo gude, the girl on Pele Bow. Do yawny body. Have you made Pele Bar?
ไอ้หลูไม่สู้บ่ได้ติมาพะยาไผดูข่อยยงเยเปมากูถั่วหลูยอๆติๆนี่ดีกะปู่กูกูเพิ่มมันตะกะปิวบ่ได้พี่รอเปียนวนลาพี่เสียรอเนี่ยนี้ซุงเนี่ยมาวนถ่ายไล่บ่ได้ตะกะอ๋องพะยาอุเซ่ชื่อกูโตเก็บบ่อะคูอุเซ่เปียวแม้สกาดิกะติมาชื่อนี่เนี่ยดูดิๆบ่ฮู้เว้ยตะกะบ่าลงมาชื่อดิหลูตาอะลงกูเปียวจินเนี่ยสกาดิบ่ ဦးဇင်းဒီလိုပြောလို့စကားတွေကြီးကျယ်သွားခရင်ခွတ်လို့ကြပါဒါပေမဲ့ဦးဇင်းရဲ့ရင်ထဲမှာရှိနေတဲ့တိနေတဲ့အတိတွေကတကယ်နဲ့ဒီလိုတိုက်ဆိုင်ခဲ့လို့ပြောအောင်မှာပေါ့ဒီလိုတကောင်းရဲ့အဲ့လိုပြောပြီးတော့ဆရာကြီးရဲ့ဘက်ကိုမျက်လုံးတစ်ချက်ဝေးကြည့်လိုက်ပါတယ်ပြီးတော့မှဆရာချင်းလို့ခေါ်လိုက်ပြီးတော့တကယ်တော့ဦးဇင်းတို့ဘာသာနဲ့ဆရာချင်းတို့ရဲ့ခရီးရန်ဘာသာဆိုတာ ဆက်နွယ်မှုရှိတဲ့ဘာသာတစ်ခုပါပဲ။ဒါကိုဦးဇင်းအရန်ဆိုရလို့မထင်လိုက်ပါနဲ့။ဦးဇင်းမှာတတ်သိပြစရာရှိပါတယ်။တကယ်တော့သခင်ယေရှုခရစ်ဟာဦးဇင်းတို့ဖျားရှင်ရဲ့အဆုံးမတွေကိုခံယူပြီးတဲ့ဖျားရဲ့သားတော်တပည့်တော်ကတပါးပါ။သူမြတ်တဲ့ယေဟန်ပုဂ္ဂိုလ်တပါးလေးဖြစ်ပါတယ်။ဒါကိုတကားချင်းသိရဲ့လား။သူကဲ့သို့ပြေးလိုက်ပါတယ်။ဆရာချင်းက ကျွန်တော်မသိပါဘူးကိုတော့အဲ့ဒီလိုပြန်ဖြေပါလေအင်းတိနိုင်ရန်လည်းမရှိဘူးလေဒါကလေးလာကြည့်မှသိနိုင်တာမျိုးပါခုသိရပြီပဲမှတ်ထားပေါ့ဦးစင်းလည်းအစကမသိခဲ့ဘူးဒါပေမဲ့အမှန်မတင်တနေ့မှတော့ဦးစင်းသိခွင့်ရလိုက်တယ်ဒါကတော့ဦးထေလိုင်းရေးသားကလေးကဘာကိုချုပ်ကင်မဲ့သူဆိုတဲ့စာအုပ်လေးပဲဖြစ်ပါလေအဲ့ဒီစာအုပ်ကိုပြပါဆိုရင်တော့ ခုဦးစင်းမှာပြစီရမှာရှိဘူးဘာကြောင့်လဲဆိုရင်မရှိတော့လို့ပဲဒါပေမဲ့ဆရာချင်းတို့ရန်ကုန်မြို့ကိုပြန်ရောက်ခရင်ရှာကြည့်ပါတွေ့နိုင်ပါလိမ့်မယ်စာအုပ်လေးကသိပ်ပြီးတော့စိတ်ဝင်စားဖို့ကောင်းတယ်ဖြစ်စဉ်ကြိုးကြောင်းစီလျော်ပါလေတခင်ယေရှုရဲ့အသက်ဆန္ဒနှစ်ကနေ၃၀ကျော်မှာဘာတွေဖြစ်ခဲ့တယ်ဆိုတာရောဆရာချင်းသိသလားအဲ့ဒီလိုထပ်ပြီးတော့မေးပြန်ပါလိမ့်မသိပါဘူးကိုတော့ ဟုတ်တာပေါ့မသိသိအောင်ရေးထားတဲ့အဖြစ်အပျက်တွေဆရာချင်းတို့ရဲ့တမန်ကျမ်းစာတွေမှာရှိမှမရှိပဲကိုဒါကလိုအပ်ချက်နဲ့ပြုတ်ွက်တော့ခဲ့ပဲဆရာချင်းရဲ့ဒါတွေဒီနေရာမှာဒီစကားကြားရတော့တော်တော်အံ့ဩသွားပါလေစိတ်ဝင်စားလေးဖြစ်မိပါလေဒါကြောင့်ဆရာတော်ကိုသိချင်တဲ့ဇောနဲ့ဒါဆိုရင်အဲ့ဒီ၁၈နှစ်ဆိုတဲ့အချိန်တော်တွင်ကာလမှာ တခင်ယေရှုကိုယ်တော်ဘယ်လိုရောက်လို့ဘာတွေလုပ်နေတယ်လဲဖေဟာတကယ်တော့ရှောက်ထားလိုက်မိပါလေပြောမယ်တကောင်ရဲ့တေချင်တာတွေစာရွက်နဲ့ရေးမှတ်ထားလိုက်ပါဒါကပို့ပြီးတော့ကျင်းနေပါလေစကားဆိုတာကခုပြောခုပြောဆိုတော့တကောင်စာရွက်နဲ့ခဲတံယူပြီးမှတ်နိုင်ပါလေစာရေးသူလေတပည့်တယောက်ကိုစာရွက်နဲ့ခဲတံယူခိုင်းပြီးတော့မှတ်ရန်အသိရှိနေတော့မှဆရာတော်ကကဲ ဦးဇင်းတို့ချုံပြီးတော့လူရင်းကိုပဲပြောပြမယ်မှတ်ပြီးတော့တကောင်ရဲ့ခရစ်တော်ဟာအသက်ဆယ်နှစ်ကနေလုံးနေဆိုတဲ့အသက်တွင်တရားရှာထွက်တယ်ဆိုပြီးတော့စက်မြုံနေခဲ့တယ်အဲ့ဒီအချိန်မှာခရစ်တော်ရှိနေတဲ့နေရာကတိဘက်ပြည်ဝင်ကြောင်းတိုက်ဘုန်းတော်ကြီးအရှင်အရိယဗုဒ္ဓမထေရမြတ်ထံမှာဖြစ်ပါတယ်ရောက်စားကခြောက်လာမှာကြောင်းသားဖြစ်နေပညာသင်ရတယ်နောက်မှာသံဃာပါ၃၀လုံးနဲ့ ရှင်သာမဏေဝိပ္ပိကေတိဘွေမိကဇီဝကိရိလာလို့ခေါ်တယ်အသက်20မှာယဟန်ဖြစ်ပြီးတော့ယဟန်တရားအားထုတ်ရာဇံဘိညင်ရတဲ့ယဟန်နာကြီးဖြစ်ခဲ့တယ်အဲဒီဇီဝကိရိလာကိုတော့ဟာယဟန်ဆေးဝါးရတော့မိမိရဲ့တိုင်းပြည်မှာရှိနေတဲ့ဆွေမျိုးတွေကိုမိမိကဲ့သို့ချမ်းသာခြင်းရှိစေရန်ဗုဒ္ဓရဲ့တရားတော်တွေကိုဝင်ငါလိုတဲ့စိတ်ဖြစ်ပေါ်ခဲ့တယ်ဒါကြောင့်လေဆရာရှင်အရိယဗုဒ္ဓထံကိုခွ
ဒီကရီတွေကတော့တရားဟောတဲ့အခါယန္တုဘုံမှာမြတ်တာမပြည့်ရသိခံရမယ်အမြဲကမ္မထံတရားမှတ်နေရမယ်အမြဲဇံဝင်စားရမယ်နိဗ္ဗာန်ရဲ့တုံးရမယ်ဤသို့နေသော
Deyin, Pamabi Yali Mesude, Kadidibe, Pibare. Adegridigo, baby dog, Siwa Gidila Goroga, Mimi Yananga, Mimi Lumio, Mimi Swimio, Maidingam Yatigo, Pianjua Togade. Tabime, Majagin Sajimba, Yahori Lumio, Nuerijang, Nasomaro, Siadakin Ria Boda, Hoja Lady Dine, Lawaka de Ma, Damo Yenalu, at the Songshungiari. Tabime, Siwa Gidila Goroga, Siadakin as a Gagri Guru. Now, song to that he may give a day. The go at him, go don't I be made, but don't win it at the beginning. To get a boy in it, the car on low, say the go call a body. Say the day, see what grilla yet, said or a mammy or barney little, cause and yabby me, you dee up, yan lay matu me babu. Now, do the time you don't ma. But pay up, make you up here. To get the yan lay shout out like me body. Tajamo, Uzin the Kataka, Siwa Gidila, Gorojigo, Uzinu ye, Piacian letter doga, the go yama, Dumudugere, Lawero yan, Shema Mogulan Gorojine, the Gaine Tabido, Ginu Midi, Nabashinule, Bibi Bido, Mimide, the Dunabaya Pidiga, Cassinemo, Ailo Dujimidai, Uzin Yenema, Yenemia, Kanzaya Wari, Siwa Gidila de Pile, the King Yeshu Goroye, Tobadigado, Tabawe, Siajine. Oh, Pia Manego Shawe Dushigere Dugado, Chicago Muga, Nele Bamoka, Kore Bepsi Bari, Bido Dugap Yodide, Adi Diba Bima, Credo Guran Yidagere, Sariha, Samina de Yashijo, Adi Ling Punsu Tabari. KK, Uzin Yojana de Lambo, Doja Ozo, Uzin de Day, Uzo Tubari, Lyinga, Batama, Baraloga, Winnie and Dudu, Lagade, Tabime. To the ass, we moody on it, do ya? Juchin and the Julu, Luchin and the Lily May. Oh, the bit that are come out the gar, what a gar. I know, don't you saw you so in a cigar sound the light body. But I look at that doon it, but the bit of you get it. Come with good to the cougaro, all me minute, be me okay, Bobby. Say to do it, I'm young with that to cog it, a danny lay. Yes, it quay only them all. Bien lui ye ke pedin take bari along ye minari mama jinimu abion we nebo name mimi siaro bien joro mesuro sia jinga saiduru ye karega de chugu siaro dua lubi balu piola wari saidule pizidi chugu kwe we tobu bido tabe don yone season be like bari bido siaro ye nabagani doza lanti sia jinedu like ba pusong be bari Siajin and Yenamaro, Abioni, Wisani, Sechan Danilo Timaye, Dodo Kalanango Yodo, Siaroga. Okay, Siajin and the Gaon, the Lazu Yababi. A Kudo label be the Chizu de Mare, Jung Wishi, Jung Yadida Bok. Kudo the Lone Vegine Java, Yubian Yawina, Uzin Bure, Utilan Yidatare, Kabago Choka made do Sure, Sao Ligu, Shabido Papa. That's a bobido shimali me, the garu ye. Kuro, Uzin go kumbu jabao. I love your video, Dolanki dai, Pinyin swa, Shoulan, Juamian, Tawadore. Sayaro ye, now jobbingu, Nasi the Songji, Lau Chibi Jin Kereduga, Siajine, Sayeduba. Sayaro can anguili day, Chokwe, wing up Jogwe Dorama, Sayedu Nia, Piange Vare. Abian Lamaro, Sagama Sopija, Godunegu, no Saint Nijawari. Let's say Quayo Nebian Yodoma, Siajinga, Balak, let him more time chala in a Ma'am, can I love our own gua? Ailo, Saidugu, Lanko like body, and Nago Yodo, Tangua, look your video. Nagura Biodo is a gari, Yenema Swedian get away. Madi Yari, Diari. Pido, Amyama Nunya de Munune, Goro Yminane, Hamba Muyari, come you see them as Swabio, Jangi de Qua. Not a karma, I live my people debu. Arabahida lame on ye. Mendi and Boba Damaqua. Saidugu, Mila Wari. Ara, come a good of the Kuye, Tumbiane, Pidi Honu, Timare, Siae. Pido, Tadaze, Ginure Sine,
Arta Luzidi, Bowen Badan di Valley May. Gomare, CIA, Papi Ludo. Saiduga, PMP Lake Body. Equa, my body pinny, Madido Babuqua. Genemaro, Temu Begua. Bido, Oma Miale Bogule, Madrid, Joda City, Pimmi Day. Hm? Sierra Bago Jodale. Equa, my Bago Jodale, Sudo. ตุลุบัวမျိုးငါရောက်တော့မှာကြောက်တယ်ရှင်ရှင်ပြောရင်ငါတစ်ခါမှဒီလိုမဖြစ်ဘူးမကြုံဘူးသေးဘူးခုကြုံလိုက်ရတော့ငါစိတ်ထဲမှာအတွေးတွေဝင်လာတာအဲ့ဒီဘုရားမရောက်အောင်ငါယုံထွက်ချင်တယ်ယုံဖို့နီးလန်းရောရှိလာမအောင်ရဲ့ရှိတယ်ဆိုရင်သိချင်ပါတယ်ကွာဟာသိရှိတာပေါ့ဆရာရဲ့ကျွန်တော်တို့ဘုရားဘာသာမှာဒီဘဝကိုမရောက်အောင်ကျင့်ကြံအားထုတ်တဲ့နီးလန်းနေအများကြီးပဲပြီးတော့ဒါကကိုကျင်တရားန
la bawanare. Tari bio and yajibe, siye. Tatine biolu yare, a jong yare maho babu. A chin day, siye the pibi lila in it, di doa bali me. Come ee, maoye. A juza mequa. Dinaole, mong guni bibo. Say chawa, siye. Geno gribi bale. Di on loye, di lama bo. Geno guni bame. Geno de boda gab yoreli. ได้จริงๆเนี่ยนิพพานဆိုတာရှိတယ်အဲ့ဒီဒေချင်းကင်းเนี่ยနိဗ္ဗာန်ဆိုတာဆရာပြောတဲ့ဆရာကြောက်တဲ့တရားတစ်စီးပြည်ဓာရီဆိုတာ ਨੇ အဝေးဆုံးတနည်းရပေါ့ကျိုးစားရင်ကျိုးစားသလောက်ခီးပေါင်းနိုင်တဲ့နေရာတစ်ခုပါအဲ့ဒီနေရာသွားဖို့ကတတိပဋ္ဌာန်ဆိုတဲ့တရားအထုတ်မှုပဲဖြစ်တယ်အဲ့ဒီတရားအထုတ်မှုအတွက်ခိုင်မာတဲ့အမခံချက်တွေကလည်းရှိနေသေးတယ်ဒါကအတိတ်ကံပါရမီပေါ်မှာမူတည်
Ha, di jalan ni amak kan jadi bala. Siapa sih wanita ni kuah? Pare, di jingin ni ni ban. Biro, adi ni ban udah yang dua. Tadi berhenti jaro, hulam mau. Air lebih biro, siaga, hulweji ku, aja jingin ni bali. Nukali, tadi berhenti jaro, tadi berhenti jaro lu. Tudole Yesu ni dengu, saya tu yang nama jani awali. ใส่ดูเทมารีเสียเย่เดินลงเดินมาปวดใจเดียร์เราได้ชูซีเจนนิวเอ็งเกวีเทมารีฉันก็งงยังอยู่เสียเนี่ยใส่ดูเสียเราเปลี่ยนเลยดูที่ไหนเย่กบ้าก็ชกกันไม่ดูสาวกูเสียบุญเอาพุงเกวารีทับไปไม่เป็นมามาเสียไม่อยากเป็นเกวารีตัวโตแต่ชาติย้อนเลยสาวดิชูเนี่ยตอนนี้เป็นยังจริงจริงสาวดิชู Saya apa bodoh, saya itu web bilai balik. Hari sahul ini aku pergi ni, tuju mesin ni sahul sih, saya itu aku kopi dia mili balik. Saya aku cia lah, saya guna zane hari sahul bawa pion ni dalam bawa. Tapi me hari pion ni ha, tapi dia macam alai bi. Saya ni saya itu kau kau ya bu, jauh panawari. Saya yang itu pion. Tanya mabit tawingan ini, mana lagi yang sih mereka lawari? Siam yang nama kau ma, kau mimi beda nai mamali. Saya itu lagi guna buah suraga, caya tawing, kipun suah tansang yang mampir bari. Ayo le, ni desa suyu madaba, tercha masih jawa. Buah sura di luar besi aye, timnya jin sura, payah mama masih babu. Tujuh orang gue, timnya teman awa. Taka di atas bawah ni je, aman ni jiwa be. Jono do gambar kong dia, pensiun ni mati de. Jono dua do siapa siapa, tapi kong pih, bangong bani bawa me siaya. Siapa dua dah, kong kong ni ni jadi pensiun ni mati do. Jono sudah ni bawa me siaya. Tukar do, saya tu yang jaga sungguh dari do. Siapa yang mian wema, mian izari wui dulu ni bawa ni. Saya tu yang ini malai, maga ma. Wanai cikgu muri ni. เพื่อบ่อนีบาลีที่ลุงเนี่ยเสียบยองตัวเราเสียเนี่ยมาใส่ดูตาวงยูอาบาลีใส่ดูเลยยาดูดูเกบาลีแต่ถ้ามาเราเสียเนี่ยใส่ดูเสด็จสีจาวาดีเจ้าเราเสด็จเนี่ยเจริญเลยนั่นเราที่พี่เนี่ยเสด็จลงว่าเจ้าดาวตัววาลีก็ลงในก็ลงเสียเนี่ยเรา
Sega Yabi me, Bama Madana Ingeba. A Chinese Kung Sung Gibari. A Kushin Zuin, Siadio, Bissin Dwala Bidula, Mansa Jimmy de Chinity, Siane Saidu, Wikwa Gibari. Oh, the Diddini, do you unit, Yonanide, Niye Chinuga? The Yamado, Ainiga Mamaya, Abidema, Akado Niba. Dinima, Teresenai, Geno Ezigu, Salid Zone. Lujon Yao Lawari Saiba Mabama Yimatawa Saidu Ye, the Bediaga, the Saint Yula Bilu Pega Savalilu, doing a Paulai Bari Laigaro Saidu Mamini Saidu Yesia Sia Jinye Layiba Saidu Wanda Leda Sia Sia Lule Nuga Lulu Kone Mibari Saidu Mioli Matare Sarazama Bari Yitara Valilu, Dijinzone Saidu Amyan Palai Bari. So, the Gaon Uzin Sayile Bari Sago Pabi Aadden Dome Sura Di Bari Uzin No Kweko Gejara Chage Bino Uzin Bisin Dwara Nene Shibi Ponyi Wikarale Nawa Yawi Suwaro Daga Maji Sung Dwagera Tone Temawa Dadamiga Tuin Aone Du Simbi Jawari Patamaro, Uzin Diote, Young Chacha, Young Lelene, Paloa Mamadibu, Aling Emide, Pawa Mashisa Yamakidigu, Nemo Dido in a Wele Nemuni Mide, Nado Uzin Piadwari, Tangale Chenunga, Seattle Biogate, Zagariga, Uzin Yenema, Sunni Wenyan Lilue, Pido, Taga Ungu Biodia Zagashi Dide, Taga Uzin Latema. Aku Utila Yitare, Kabago Choka Medu Sure, Sauli Shinid Jamba. Tisauline, Sierra Zagadaniha, Uzin Shalayame, Poa Kilangu, Nusu Pobiani. Aga Uzin Yenema Kanzayare, Uzin Kanzajaba, Amyadunino, Sanjama, San Malime. Takaga, the Gaum Yogi, the Jingine, Nebangu, the Dibetan Diari, Jinja Atoyin, Yonane Sulu. Uzin ku, Jijian, Ato Yene, Shao Lanjini Bari, Tadu Kova, the Gaong Ye. Chomido Bioye, Uzino de Chinga, Nijina Muye, Koyon Lima, Twisongere, Bada Loga Daduga, Sabulu, Pesa Murine, Pidigere, Uzin Yama, Matemadeche, Matemade Nia, Matemade Zagarine, Matemade Jongariga, Matemade Bionle Mudukugu, Pidigere Sura, Twijian. American PS and it, Timaye. Bido, Sierra Yogere, Patamozo the Gadaniga, Akudi, Uzi and Narema Sueni Bari. Ali Zagadaniga, Jodo Ninoni, Dijabi Velu Yobido, Nasoma, Uzin Dine, Tego Kudu Tude, Layinga, Patama, Pada Loga da Winyan Dudu, Lagade, Tabime, Dudia Sumudi on it, Triari, Chuchin and the Julu. Luchin and the Lily May, so the Gadani Babe. Okay, Saleshi Dwabi. Could you bow the gown yet? Could you, Uzimboa, Luchin Dami Timaye? The gown Jemma Chandabi, the Jingin and Nebangu, London Namadi. The Chinga Siajin, the Boho, Ugo Vida, Kidda Moya. I know Subido, Saligu, a son that Dwawari. Todo. Jani Dide, Nyenai Ludi Bama, Uzin Ugo Yae, Georgina Zagaloni, Shili Umla Subido, Saidu, Sella, Shafwe Nemi Bari. Bido, Owe Desima, Lunjangere, Siajinye, Poyi the Dani, Tepiani, Saidu Yem Yellow Inema, Taye the Lu, the Quachin, Bobo Lawari. Saidu Yenemado, Wandajin, Chinujin Edu, Aojin, Chiguajin Sude. When they move, you're lying to be in there. Your tree, we out, we know, never already. Okay. Matima don't need me, yalo, me yare. Say wins away, that is, now we got ya, we are. PM and the lang only go. A sort of nothing big day. Makes with the outchin the dango. A 2 inch, Jesus didn't she ware come ya. The manangama, Natamsang Agunet, the gong senior. Mew bong I understand, don't you? Gee, about Chow Dong Arang Shi and that. The Jonah Gata,
ဒီဝါတဘုတ်ဆန်းဆိုတယ်လို့အနေနဲ့ရရမှဒုကြဆန်းကြီးလောဝဆန်းကြီးတတိတံဝေကရဝေယဖြစ်ရမှန်စလန်ကောင်းလေးကိုနေသမပြဆက်ဖွေပြီးတင်ဆက်ပေးနေတာဖြစ်လို့ကျွန်တော်ရဲ့ဗာမီဟောတာချန်နယ်ကိုစကရမ်လောဝဒေဝဆိုရင်လည်းလောက်ထားခဲ့ပေးဖို့နဲ့ဗီဒီယိုတည်နေတဲ့သိရှိလို့ရအောင်လို့တော့ပေးနာကနိုတီဖိကေးရှင်းလောင်းလေးကိုနေထားခဲ့ပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျာ။